အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒါအပြောင်းအရွှေ့တွေအကြောင်းပြောရင်လည်းအခုလက်ရှိမှာ Chelsea တင်းကဒဏ်ရာပြဿနာပေါ့လေ Chelsea က Super Sunday မှာ Arsenal နဲ့ကန်ရမယ်အဲ့ဘွဲမတိုင်ငယ်မှာသူတို့ဒဏ်ရာပြဿနာအများကြီးရှိတယ်မှာ Chelsea အသင်းရဲ့ဒါဘယ်လိုပြောမလဲဒီနောက်ခံလူဟိုဘန်ချေဝဲပေါ့လေဒါချေဝဲကဟိုတနေ့ကတကောက်ကျိုးဒဏ်ရာရရှိသွားခဲ့ပြီးတော့ကာလာရှိကြနားယူရမယ့်အခြေပေါ်လေစာဖြစ်ဖြစ်ချင်းတွေကနည်းနည်းပြင်းထန်မယ်ဆိုတော့လည်းသိတယ်ဒါပေမဲ့အခုလက်ရှိ report တွေရချေဝဲဟာ Chelsea ရဲ့ဒီနေ့ရာသီဒါ legend ဒါဒီနေ့2022ပွဲတွေအားလုံးကိုကစားနိုင်တော့မှာမဟုတ်ဘူးလို့ club အသင်းကဒါဒီ report တွေရသိရတယ်ဆိုတော့ British media တွေရဲ့အဆိုအရချေဝဲဟာ Chelsea ရဲ့ legend ပွဲတွေအပါအဝင် New Year မှာကန်တဲ့ပွဲတွေအားလုံးကိုလွဲချော်မှာဖြစ်ပြီးတော့သူ့ရဲ့တန်ရာက3လအထိနားရဖို့ရှိတယ်လို့ဆိုလိုက်တယ်။ဒါဟိုတနေ့ကဒီနမိုဇာဂရက်နဲ့ကစားခဲ့တဲ့ပွဲမှာချေဝဲဒဏ်ရာရှိသွားခဲ့တဲ့နောက်ချက်စီတွက်တကယ့်ကိုစိတ်ပျက်စရာဖြစ်သွားသလိုအဲ့ဒီဒဏ်ရာကသူ့ကိုကမ္ဘာဖလားပြိုင်ပွဲကြီးကိုပါလွဲချော်သွားဖို့ဖြစ်တယ်။ဆိုတော့ဘန်ချေဝဲကပြီးခဲ့တဲ့ရာသီတုန်းကလည်းအခုလိုကာလာရှိကြဒဏ်ရာရခဲ့ပြီးတော့ချက်စီသင်းရဲ့အရေးကြီးတဲ့အချိန်မှာဆုံးရှုံးခဲ့တဲ့အတွက်ဒါချက်စီဟာနောက်ဒုတိယရာသီမှာနောက်ထပ်တစ်ခါဒီလိုမျိုးဒီကာလာရှိကြအဆုံးတက်ပြီးတော့ဆုံးရှုံးရတော့မယ့်အချိန်မှာချေဝဲတွက်လည်းစိတ်မကောင်းပဲအထူးသဖြင့်ကမ္ဘာဖလားပြန်ပွဲလွဲချော်တာကိုဆိုတော့ဘန်ချေဝဲကအခုလက်ရှိမှာ3လအထိနားရတော့မယ့်အချိန်ဒီမှာချက်စီရဲ့လက်ကြံပွဲအကုန်လုံးလွဲမယ်ပြီးတာနဲ့ဒါနှစ်သစ်ပြန်စားတဲ့ဇန်နဝါရီကာလတော့မတိကြဘဲနဲ့သူဖေဖော်ဝါရီလောက်မှပဲလာနိုင်ပွဲရှိတယ်ဆိုတော့တကယ်လို့3လဆိုရင်နိုဝင်ဘာဒီဇင်ဘာဇန်နဝါရီဆိုရင်ဖေဖော်ဝါရီလောက်မှလာမယ်အန်ဂိုလိုကန်တီကလည်း4လဆိုတော့သူလည်းမက်ရှ်လာလောက်မှာပြန်လာဖို့ရှိတော့ Chelsea ကအန်ဂိုလိုကန်တီကိုလည်း3လနဲ့4လကြာချေဝဲကို3လလောက်နားမယ်ဒီနေရာမှာ Chelsea တို့တင်းကောင်းတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့နောက်ခံလူ Reece James ပေါ့လေ Reece James ကအခု report တွေရ Chelsea အသင်းရဲ့ပွဲစဉ်ဒါကမ္ဘာဖလားမတိုင်မီပြန်ပါဖို့မရှိပေမဲ့ England လက်ဝေးစဉ်အသင်းရဲ့နေရာတနေရာအတွက်သူအခွင့်အရေးမျှော်လင့်ချက်ရှိနေတယ်လို့ဆိုထားတယ်အဓိကတော့ Reece James ကသူတရံရသွားခဲ့ပေမဲ့သူ့ရဲ့တံရကိုအမြန်တတ်တာပျောက်ခဲအောင်ကုထုံးနေပြုလုပ်လျက်ရှိလို့တံရကလည်းမူလထက်ပိုပြီးတော့လှင်မြန်စွာပြန်ကောင်းလာတဲ့အခြေအနေဒီနောက်လေ့ကျင့်မှုတွေများစွာကသူ့အတွက်ပြန်ကောင်းလာဖို့မျှော်လင့်လျက်ရှိတယ်ဆိုတော့ Reece James က2022ကတာကမ္ဘာဖလားပြိုင်ပွဲမှာ Chelsea နဲ့အတူဒါ club ပွဲတွေလွဲချော်ပေမဲ့ကမ္ဘာဖလားပြိုင်ပွဲကို England နဲ့ကစားကွင်းရဖို့မျှော်လင့်နေစေဖြစ်တယ် Reece James အနေနဲ့သူ့ရဲ့ဒုတံရကိုတေချာဆေးစစ်ပြီးတော့ကူတာခဲ့ပြီးတော့အခုလောလောဆယ်မှာဒီအင်္ဂလန်လေဝေးစင်အသင်းရဲ့နီးပြဆောက်ကိတ်သွားမဲ့အသင်းမှာပါသွားနိုင်မှုမျှော်လင့်နေစေဖြစ်တယ်ဆိုတော့ချယ်ဆီဘက်ကတော့သူ့တံရကိုအရန်ကြီးအလောအလင်းစလို့ဒါပြန်ကောင်းလာဖို့ကိုမလိုလားဘူးအဓိကကတော့နောက်ထပ်တံရသွားမှာကိုစိုးရိမ်နေပေမဲ့ Reece James ကတော့ကမ္ဘာဖလားပြိုင်ပွဲကိုသူ့ရဲ့ပုံစံကောင်းပြသတဲ့အချိန်မှာဝင်ကွင်းရကြင်တဲ့အနေထားမျိုးပေါ့လေဒါပေမဲ့လည်းဂျမ်ဘန်ချီဝဲကအနားယူရတော့မဲ့အချိန်ဒါအန်ဂိုလိုကန်တီအနားယူရမယ့်အခြေ Reece James ရဲ့ဒီသတင်းကတော့ Chelsea အတွက်သတင်းကောင်းပါလေတကယ်လို့သူပြန်ကောင်းသွားခဲ့ရင်ကမ္ဘာဖလားမှာ fit မဖြစ်လို့ကစားကွက်မရရင်တော့မှတေးကြတာတော့ Chelsea အသင်းနဲ့အတူဒီဇင်ဘာပွဲချက်ကာလကိုသူပြန်ပါနိုင်မှာဖြစ်လို့ James ကတော့ကမ္ဘာဖလားဝင်ကွင်းရနိုင်လိမ့်မယ်လို့ယုံကြည်မှုအပြေအဝရှိတယ်အဲ့အချိန်မှာ Chelsea မှာမဟုတ်ဘူး England ရဲ့နောက်အခြားကစားမနှစ်ယောက်ဖြစ်တဲ့ Kyle Walker နဲ့ဒီ Calvin Phillips တို့လည်းဒါဒဏ်ရာကပြန်ကောင်းလာဖို့မျှော်လင့်လည်းရှိတယ်အခုလောဆယ်မှာKevin Phillips ကပခုံးခွဲစိတ်ထားတယ်။ Kyle Walker ကပေါင်ကြံခွဲစိတ်ထားတယ်။နှစ်ယောက်စလုံးလဲ Man City မှာလွဲနေတယ်။ဒါ Gareth Southgate ကတော့နှစ်ယောက်စလုံးပါဖို့တာဂက်ထားတဲ့အချိန်မှာဒီကားမှနှစ်ယောက်ကလည်းယုံကြည်မှုရှိတယ်။ဆိုတော့ဒီ Reece James က England အတွက်ပြန်ပါနိုင်မှုမျှော်လင့်နေတယ်။ယုံကြည်မှုရှိနေတယ်။တစ်ဖက်က Walker ရောဒီ Kevin Phillips လည်းသူတို့ဘက်ကမျှော်လင့်ထားတာပေါ့လေ။ဒါပေမဲ့ Chelsea အတွက်တော့ကန်ဆိုးသွားတာပေါ့။ဒါကတော့လက်ရှိ latest ဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ရေရောဘုံအောင်ရမြည်